ကျော်ဝင်းစိန်ကိုဘသူတက်တာလဲရာဇဝင်လူစိုးလူမိုက်ခေါင်းဆောင်ကျော်ဝင်းစိန်ဟာမနေ့ကကျင်းမြတိုင်မြို့မှာဓာတ်ထုတ်ခံရပြီးတေဆုံးသွားပြီဖြစ်ပါလေရာဇဝင်လူစိုးနဲ့နှစ်ရှည်ထောင်နဲ့ကြာခံနေရပေမဲ့လည်းယမန်နစ်ကလူငယ်ချမ်းသာကွင်းနဲ့အင်းစိန်ထောင်ကနေကျော်ဝင်းစိန်ဟာလွတ်မြောက်လာခဲ့ပြီးရန်ကုန်ရွှေပြည်သာမြို့နယ်မှာသူဟာလက်လက်ရှိချိန်မှာပတ်စံရှိပြီးတော့တပည့်တပန်းလေးနဲ့နေထိုင်နေတယ်လို့သိရပါတယ်မနေ့ကဒီဇင်ဘာ10ရက်နေ့ညမှာတော့ဓာတ်ထုတ်ခံရပြီးတည်ဆုံးခဲ့ပါတယ်အသက်50ကျော်အရွယ်ရှိပြီဖြစ်တဲ့ကျော်ဝင်းစိန်ကိုရန်ကုန်ကြီးမြတ်နိုင်မြို့နယ်ကြောင်းကြီးလမ်းမှာတခြားလူမိုက်အဖွဲ့တွေကဓာတ်နဲ့ထိုးသက်ခဲ့တဲ့အတွက်ကြောင့်တည်ဆုံးခဲ့ပြီးခုချိန်မှာသူ့ရဲ့ရုပ်ဦးလောင်ကိုရန်ကုန်စေုံကြီးကိုပို့ဆောင်ထားတယ်လို့သိရပါတယ်ကျော်ဝင်းစိန်ကရန်ကုန်အင်းစိန်ဇာတိဖြစ်ပြီးအင်းစိန်ထောင်မှာလူငယ်ချမ်းသာကွင်းနဲ့လွတ်မြောက်လာခြင်းကစပြီးရန်ကုန်ရွှေပြည်သာမြို့နယ်မှာနေထိုင်ပါတယ်သူ့နောက်မှာတပည့်တပန်းပေါင်းများစွာရှိတယ်လို့သိရပါတယ်ယမနေ့ကညသကောင်ရဲ့ချင်းရွှေပြည်သာမကြီးမြင့်တိုင်ကိုကျော်ဝင်းစိန်ဟာသူ့တပည့်လူမိုက်၄ဦးနဲ့အတူရောက်ရှိနေချိန်မှာနယ်မြေကျော်လာတယ်ဆိုပြီးမကျင်တဲ့တခြားလူမိုက်အဖွဲ့က၎င်းတို့ကိုတတ်ခဲ့ခြင်းဖြစ်ပါတယ်။တကိုယ်လုံးနဲ့စေးမင်းကျော်ရုပ်တွေထိုးထားပြီးသပင်ရှည်ထားတဲ့ကျော်ဝင်းစိန်ဟာသွေးအိုက်နဲ့လဲနေပါတယ်။တေးဆုံးချိန်မှာဖြူရောင်ရှက်အင်ဂျီနဲ့အနက်ရောင်ဂျင်းပေါင်းမျိုးကိုဝတ်ဆင်ထားတာတွေ့ရကြောင်းအခင်းဖြစ်မှာတပ်ပုံရသိရပါတယ်။အမည်ရင်းကျင်းစိန်ခေါ်ကျော်ဝင်းစိန်ဟာအင်းစိန်မျိုးနဲ့လူမိုက်ဖြစ်ပြီး1996ခုနှစ်98ခုနှစ်တွေကပြန်ပြီးဆွေးမှုလူရက်မှုပုံမှန်မျိုးစုံနဲ့အနှစ်40ကျော်ဒီပါထောင်ကျနေရကလည်း2010နောက်ပိုင်းရဲဘက်ကျင်းစိန်တစ်ခုကလည်းလွတ်မြောက်လာခဲ့တာဖြစ်ပါလေရွှေပြည်သာမြို့နယ်မှာပြန်လည်နေထိုင်ခဲ့ပါတယ်သူ့ရဲ့သားသမီးတွေမိုးနေပွဲကတော့မှရန်ကုန်မှာရှိတဲ့နာမည်ကျော်အမှုပညာရှင်တွေတောင်တွားရောက်ခဲ့ရတဲ့အထိသူဟာလူမိုက်လောကမှာအရှိန်အဝါကြီးမားခဲ့ပါတယ်ဒါပေမဲ့2016ခုနှစ်မှာရန်ဝဲရဲတပ်ဖွဲ့ကကျော်ဝင်းစိန်ကိုမွေးရစ်ဆေးဝါးမှုအမျိုးသမီးငယ်တွေကိုအင်ဂူဖြစ်ခေါ်ကာချုံနောက်ပြီးအရင်းအမမရင်းချင်မှုဒါလက်နက်ကင်ဆောင်မှုဒီလိုမှုတွေနဲ့ရန်ကုန်မှာအင်အားသုံးဖမ်းဆီးခဲ့ပြီးအင်းစိန်မျိုးနဲ့တရားဝန်ကသူ့ကိုရခိုင်အမှုခေါင်းတွေနဲ့အမှုတစ်တည်းအတွက်နှစ်ရှည်ထောင်ဒဏ်ချမှတ်ခဲ့ပါတယ်ဒီလိုအလင်းလီခါကရာဇဝတ်မှုတွေကျူးလွန်ခဲ့တဲ့ရာဇဝင်လူမိုက်ကျော်ဝင်းစိန်ဟာ2020နောက်ပိုင်းမှာတော့ပြန်လည်လူငယ်ချမ်းသာကွင်းခေါင်းစဉ်နဲ့ပြန်လွတ်ခဲ့ပါတယ်အခုကကျော်ဝင်းစိန်ကတော့သူ့ဘဝမှာတော့မိုက်ဆက်သိမ်းသွားပြီပဲဖြစ်ပါတယ်။ကျော်ဝင်းစိန်ကိုဘယ်သူတတ်တယ်လဲ။လက်ရှိချိန်မှာကျော်ဝင်းစိန်ကိုတတ်ဖြတ်ခဲ့တဲ့အဖွဲ့ကိုဒေတာခန်တွေကတေချာမသိဘူးလို့ပြောပါတယ်။ကြီးမြတ်မြို့နယ်တွင်းကနာမည်ကျော်လူမိုက်အဖွဲ့တစ်ဖွဲ့ဖြစ်နိုင်တယ်လို့ယူဆနေကြပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတာဝန်ရှိသူတွေကအမှုတစ်ပြင်းလိုက်နံစုံစမ်းနေတယ်လို့သိရပါတယ်။ခေါင်းဆောင်ဆိုဒီမှာအချင်းစာရိတ္တခေါင်းအမိတမာတမတ်ရှိယာမိအချင်းစာရိတ္တခေါင်းမမသာလှုပ်ဆောင်ပြုမှုပြောဆိုချက်တွေအောင်မြင်လာမယ်ဆိုပြီးတော့ဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ကပြောပါတယ်။စစ်တပ်ကတို့ဗိုလ်ထောင်တင်တဲ့အမတ်စဉ်65တင်တဲ့စဉ်ကွန်ပျူစီရေးပြခန်းနာမှာသူကပြောတာပါ။ခေါင်းဆောင်ဆိုဒီမှာအချင်းစာရိတ္တခေါင်းအမိတမာတမတ်ရှိယာမိလက်အောက်ပေါ်စိတ်ကောင်းစေတနာကောင်းရှိယာမိပြင်ကိုချင်းစာစိတ်နဲ့ကိုကဲအုပ်ချုပ်သွားရမည်။အချင်းစာရိတ္တခေါင်းမမသာလှုပ်ဆောင်ပြုမှုပြောဆိုချက်တွေအောင်မြင်လာမယ်ဆိုပြီးသူကပြောခဲ့တာဖြစ်ပါတယ်။ကိုချင်းစာတဲ့အပိုင်းမှာတော့သဘောကောင်းခြင်းနဲ့စေတနာကောင်းခြင်းကိုခွဲခြားသိမြင်နိုင်မှုလိုပြီးရေတိုအလုပ်ဖြစ်စေဖို့သဘောကောင်းတာမျိုးမဟုတ်ပဲရေရှည်အကျိုးကြည့်ပြီးတော့စေတနာထားဆောင်ရွက်တော်ရမှာခေါင်းဆောင်ကောင်းတွေရဲ့အရေးချင်းပဲဆိုပြီးထပ်မံပြောပါတယ်ကိုကဲအုပ်ချုပ်မှုအောင်မြင်အတွက်လည်းမိမိအုပ်ချုပ်ရတဲ့လက်အောက်ငယ်သားတွေကိုကြောသားရင်သားမခွဲခြားပဲညီညွတ်မြတ်တာဆိုအုပ်ချုပ်တော်ရမှာဖြစ်တယ်လို့တူးချင်းစီရဲ့စိတ်နေသဘောထားနဲ့လှုပ်ဆောင်နိုင်စွမ်းနဲ့အားသာချက်နဲ့အားနည်းချက်တွေကိုလည်းသိရှိနိုင်အောင်လုပ်ပြီးလူမှန်နေရာမှန်တာဝန်ပေးရဖို့ကအရေးကြီးဆုံးပဲဆိုပြီးလည်းပြောကြားသွားပါတယ်။ဒါအပြင်မိုးရုံမှုကြီးမင်းအောင်နိုင်ကမိန်ခွန်းပြောကြရမှာရွေးကောက်ပွဲကိုမြန်မာနိုင်ငံအနှံ့အပြားနေရာကြားလက်မကြံအောင်လုပ်ပေးမယ်လို့လည်းပြောလာပြန်ပါတယ်။ရွေးကောက်ပွဲကိုဘယ်နည်းဘယ်အချိန်မှကျင်းပမလဲဆိုတော့တော့အတိအကျပြောခြင်းမရှိသေးပါဘူး။ဒါအပြင်လက်ရှိမှာတက်တွင်းစည်းလုံးညီညွတ်မှုတွေကိုတိထပ်ပုံမှုခိုင်မောင်းလုံဆောင်ရမယ်လို့သူကမိန့်ခွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်။ဒါအပြင်ပြည်တွင်းပြည်ပသတင်းဌာနတချို့ကနေပြီးတော့တက်တွင်းစည်းလုံးညီညွတ်မှုတွေပြိုကွဲအောင်သတင်းတူသတင်းရောင်းတွေနဲ့တိုက်ခိုက်ထိုးနှက်မှုတွေရှိနေပေမဲ့လည်းအဓိကရည်မှတ်ချက်မှာမိမိတို့အချင်းချင်းစည်းလုံးညီညွတ်မှုသာဖြစ်တယ်ဆိုပြီးတော့ဗိုလ်ချုပ်မှုကြီးမြောက်နိုင်ကပြောသွားပါတယ်။ဒါကြောင့်အရာရှိလောင်းလေးအနေနဲ့လက်ရှိချိန်မှာလိုအပ်ဆုံးကတော့တက်တွင်းစီလုံးရဲကိုဒီထက်ပိုမှုလောက်ကြဖို့လိုအပ်တယ်ဆိုပြီးလဲမိန်ကုန်းမှာထည့်သွင်းပြောသွားပါတယ်။ထိုင်းမြန်မာနယ်စပ်တစ်လျှောက်ကစစ်ဘေးဒုက္ခသည်တွေအရေးထိုင်းမြန်မာပူးပေါင်းဆောင်ရွက်မယ်လို့သိရပါတယ်။ထိုင်းနိုင်ငံကြီးဝန်ကြီးဌာနကထုတ်ပြန်ပါတယ်။တရုတ်နိုင်ငံပေကျင်းမှာကျင်းပတဲ့ရှစ်ချိန်မြောက်မဲခေါင်လန်ချန်စီဝေးကာလာတွင်ထိုင်းနိုင်ငံကြီးဝန်ကြီးနဲ့မြန်မာနိုင်ငံကြ ాయి ဝန်ကြီးဦးတန်းစုတို့တွေ့ဆုံပြီးနောက်ဒီလိုသဘောတူညီချက်ထွက်ပေါ်လာတာဖြစ်ပါလေဒီသဘောတူညီချက်ကိုကောင်းထည်ဖို့မြန်မာဘက်ကနေအထူးအဖွဲ့တစ်ဖွဲ့ထိုင်းဘက်ကိုစေလွတ်မယ်လို့ထုတ်ပြန်ချက်ကဆိုပါတယ်
ပြီးခဲ့တဲ့နိုဝင်ဘာလကလောက်ကိုင်းမှာပြိမိနေတဲ့ထိုင်းနိုင်ငံသားတွေကိုနေရက်ပြန်ရောက်အောင်ကူညီပေးခဲ့လို့မြန်မာကိုကျေးဇူးတင်ကြောင်းထိုင်းနိုင်ငံကြားရေးဝန်ကြီးဌာနကပြောပါတယ်မြန်မာရေးဆိုင်ရာအာဆီယံဘုံသဘောတူညီချက်၅ချက်ကိုကောင်းထဲဖော်တဲ့အနေနဲ့ခုလိုပူးပေါင်းဆောင်ရွက်တာဖြစ်ပြီးမြန်မာငင်းကြဲလူငယ်စင်မှာထိုင်းကပံ့ပိုးကူညီသွားမယ်လို့ထိုင်းနိုင်ငံကြားရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလရက်နေ့ကတော့လူ့အခွင့်အရေးစောင့်ကြည့်ရေးဖွဲ့ HRW ကထိုင်းမြန်မာနယ်စပ်ကထိုင်းဘက်ခြမ်းမှာဝင်ရောက်ခုလုံနေတဲ့မြန်မာစစ်ပီးဒုက္ခသည်တွေကိုထိုင်းအာဏာပိုင်တွေကနေရက်ကိုအတင်းပြန်ခိုင်းတာတွေရှိနေတာကြောင့်စစ်ရှောင်တွေမှာအသက်ဘေးနဲ့ရင်ဆိုင်နေရတဲ့အခြေအနေရှိပါတယ်လို့ထုတ်ပြန်ထားပါတယ်ထိုင်းအာဏာပိုင်တွေကလည်းနေဆက်မှာလက်နက်ကိုင်တိုက်ပွဲဖြစ်ပွားတာမရှိလို့မြန်မာနိုင်ငံကိုပြန်လည်ကြောင်းပြောခဲ့တာသာဖြစ်ပြီးဒုက္ခသည်တွေကိုမိမိတို့အနေနဲ့လာနေချီလက်ခံထားသလိုသူတို့အတွက်လိုအပ်တဲ့ဝန်ဆောင်မှုတွေအလုံးပေးခဲ့တယ်လို့တုံ့ပြန်ပြောပါတယ်ထိုင်းနိုင်ငံဟာ1980ကျော်ကစားလို့ဒုက္ခသည်စခန်းကိုယ်ဖွင့်လပြီးမြန်မာနိုင်ငံကဒုက္ခသည်6000ခန့်ကိုခွင်လွန်ခွင့်ပြုထားပါတယ်မြန်မာနိုင်ငံမှာ2021ဖေဖော်ဝါရီလကအာဏာသိမ်းမှုဖြစ်ပြီးနောက်ပိုင်းမှာလည်းနောက်ထပ်မြန်မာဒုက္ခသည်4000ခွက်တဲ့မနေ့ထိုင်းနိုင်ငံကိုထွက်ပြေးတင်းချောင်းနေရတာဖြစ်ပါတယ်။မြန်မာနိုင်ငံမှာထွက်ပြေးတင်းချောင်းသူအများစုဟာလက်ရှိအချိန်မှာထိုင်းမြန်မာနယ်စပ်မဲဆောက်မှာနေထိုင်ကြတယ်လို့လည်းသိရပါတယ်။ဂါဇာကမ်းမြောက်မှာပြစ်ခတ်ရစဲဖို့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုအမေရိကန်ကဗီတိုအာဏာနဲ့ပယ်ချလိုက်ပါတယ်။ဂါဇာမှာပြစ်ခတ်ရစဲရေးအတွက်ကုလလွန်ကျွေးကောင်စီဆုံးဖြတ်ချက်ကိုဒီဇင်ဘာ10ရက်နေ့မှာအမေရိကန်ကပယ်ချလိုက်ပါတယ်။ဒီပြဿနာကတော်တော်လေးကိုကြီးမားပုံရပါတယ်။အမေရိကန်အနေနဲ့ဘာလဲဘယ်လဲမေးခွန်းထုတ်ရတော့မှာဖြစ်ပါတယ်။အော်တိုဘား9ရက်နေ့ကဟားမတ်စ်တို့ရဲ့အလေးငယ်ဝင်ရောက်တိုက်ခိုက်မှုကိုလက်တုံ့ပြန်တဲ့အနေနဲ့အစ္စရေးကဂါဇာကမ်းမြောင်ကိုအဆက်မပြတ်ထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်ဂါဇာမှာအမျိုးသမီးတွေနဲ့ကလေးတွေပါဝင်လူပေါင်း 18,000 နဲ့မနည်းသေဆုံးသွားပြီလို့ဂါဇာကျမ်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။အော်တိုဘား9ရက်နေ့ကဟားမတ်စ်ကအစ္စရေးကိုနယ်စပ်ဖြတ်ကျော်ဝင်တိုက်ခဲ့တဲ့အတွက်အစ္စရေး1200ဝန်းကျင်သေဆုံးပြီးဒဇာဂံပြည်ထိမ့်ခံထားသူ138ဦးဟာဆက်လက်ထိမ့်ခံရဆဲဖြစ်ပါတယ်။ဂါဇာမြို့ကြီးဟာအပျက်စီးတွေနဲ့ပြည့်နှံ့နေပါတယ်။ဂါဇာပြည်သူ80ရာခိုင်နှုန်းဟာစစ်ဘေးရှောင်နေရပြီးသူတို့ဟာစားနပ်ရိက္ခာလောင်စာရေဆေးဝါးအကြီးအကျယ်ပြတ်တောက်နေပါတယ်။ရောဂါပိုးရလည်းချိန်ချောင်းမှုတန်ကကြီးထွားနေတယ်လို့ကုလသမဂ္ဂကပြောပါတယ်။ဒီလိုပြောပေမဲ့အမေရိကန်ကတော့ဗီတိုအာနာသုံးပယ်ချလိုက်ပါတယ်။ဒါဟာအမေရိကန်ကသူ့ရဲ့မဟာမိတ်အစ္စရေးကိုကာကွယ်ပေးလို့တဲ့အတွက်တန်တမန်ရေးရလောက်ခဲ့တာပဲဖြစ်ပါတယ်။ UAE မှာတင်သွင်းတဲ့အဲ့ဒီမူကြမ်းကိုကြာ73နိုင်ငံကထောက်ခံမဲ့ပေးပြီးပြည်တိုင်ကတော့ကြားနေခဲ့ပါတယ်။နှစ်လကြာမြင့်ပြီးဖြစ်တဲ့စစ်ပွဲကြောင့်တကဘာလုံးပေါ်ချင်းချောက်မှုရှိနေတာကိုကုလထရေတွင်းမှုချုပ်ဂူဒါရက်စ်ကဗိုလ်ဖူးနေမှာကုလဖွဲ့ဝင်15နိုင်ငံကိုသတိပေးခဲ့ပြီးနောက်မဲဆန္ဒပေးခြင်းပြုလုပ်ခဲ့ပါတယ်။ဂါဇာမှာတိုက်ခတ်နေရတာကိုရပ်တန့်ဖို့တောင်းဆိုရမှာမစည်းလုံးနိုင်ဘူးဆိုရင်ပါလက်စတိုင်းနေနဲ့အလားတူဖြစ်ရမျိုးကြုံတွေ့နေရတဲ့ကမ္ဘာတစ်ဝန်းကလူတွေဘလို့ဖြေသိမ့်ရပါမလဲလို့ UAE မှာကုလသမဂ္ဂကြီးမိုဟာမက်အဘူရှာဟတ်ကပြောပါတယ်။အမေရိကန်နဲ့အစ္စရေးတို့ကတော့အပြည့်ခတ်ရစဲရေးကိုစန့်ကျင်လိုက်တာဒီလိုဖြုတ်လုပ်ခြင်းဟာဟားမတ်စ်ကိုအခွင့်အရေးတာစီမယ်လို့ယုံကြည်နေပါတယ်။ဒါပေမဲ့အမေရိကန်ကရပ်သားတွေကိုကာကွယ်ပေးဖို့နဲ့ဟားမတ်စ်တို့ဖမ်းဆီးထားတဲ့အစ္စရေးတစားကနေပြန်လွှတ်ဖို့အတွက်တော့ထောက်ခံထားပါလေ။ကုလသမဂ္ဂဆိုင်ရာလက်ထောက်အမေရိကန်တန်မတ်ရောဘတ်ဝူကအဲ့ဒီမူကြမ်းဟာအလင်းစလို့ချပြထားပြီးမှမျှတတဲ့မူကြမ်းဖြစ်ကလက်တွေ့အခြေအနေနဲ့ကွဲလွဲနေကြောင်းအပြစ်ခတ်ရစဲရေးကရေရှည်မဟုတ်တယ်လို့နောက်ထပ်စစ်ပွဲကြီးဖြစ်လာစေမယ့်လုပ်ရမျိုးကိုမထောက်ခံကြောင်းပုံပုံလင်းလင်းပြောသွားပါလေ။ကုလသမဂ္ဂဆိုင်ရာဗြိတိန်တန်မတ်ကြီးဘာဘရာဝူကအစ္စရေးဟာဟားမတ်စ်ရဲ့ချိန်ချောင်းမှုကိုဖြေရှင်းဖို့လိုအပ်ကြောင်းဒီလိုဖြေရှင်းရမှာနိုင်ငံတကာလူသားချင်းစာနာမှုဥပဒေတိုင်းလိုက်နာဖို့လိုတယ်လို့ပြောသွားပါတယ်။ကုလသမဂ္ဂဆိုင်ရာအစ္စရေးတန်မတ်ဂျီလက်အာရန်ကတော့တရားခံတွေအားလုံးပြန်လွှတ်ပြီးဟားမတ်စ်ကိုပြစ်စီသွားမှအပြစ်ခတ်ရစဲမှာလို့ပြောသွားပါတယ်။အရသားတွေကိုကာကွယ်ပေးလို့လေအစ္စရေးရဲ့ရည်ရွယ်ချက်နဲ့မြေပြင်မှာဖြစ်နေတာကကွာခြားမှုရှိတယ်လို့အမေရိကန်နိုင်ငံသားဝန်ကြီးဘလင်ကန်ကလည်းပြောပါတယ်။အစ္စရေးရဲ့တိုက်ခိုက်မှုကြောင့်လူပေါင်း18,000နဲ့မနည်းသေဆုံးသွားပြီလို့ဂါဇာကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။